ရန်ကုန်မြို့နေဦးမောင်မောင်ဒေါ်ရီတန်သမီးဒေါက်တာမိုမိုတန်ဒေါက်တာဆိုဆိုတန်သားကိုထွန်းထွန်းဦးနှင့်မောင်စောဦးမိသားစုတို့မှနေပြီးတော့မောင်စောဦး၏မွေးနေ့အထိမ်းအမှတ်အလှူလေးအဖြစ်ကြက်ခောက်ဆွဲကြော်100နဲ့မှ5ဘွဲကိုတန်ခါ105ပါအားမနက်အာရုံစောလောင်းလူတဲ့အလှူမှတ်တမ်းဗီဒီယိုလေးဖြစ်ပါတယ်ဗျာသံဃတဒေမနိဗ္ဗာနတဟောရိညာဏတသစ္စယောဟောတုသံဃာတော်ရှင်မြတ်တို့အားမွန်မြတ်လာစွာသောခေါက်ဆွဲကျော်ဆွမ်းရငါဝဲတို့ကိုရန်ကုန်မြို့နေဥမောင်မောင်ဒေါ်ရီတသမီးဒေါက်တာမိုမိုတန်ဒေါက်တာဆိုဆိုတန်သားကိုထွန်းထွန်းဦးနှင့်မောင်စောဦးမိသားစုတို့မှမောင်စောဦးဤဝင်းနေမင်္ဂလာချိန်ခါ၌အပြစ်ခတ်သိပါရောက်မြည်၍သက်ရှိစွာနာမေယေရံဘေကင်းကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေခြင်းအကျိုးငါသံဃာတော်တရား၅ပါးတို့အားခေါက်ဆွဲကျော်ဆွမ်းဖဲဝဲဘောဇင်တို့ကိုနိဗ္ဗာန်ရည်မှန်း၍သံဃာတော်ရှင်မြတ်တို့အားဆက်ကလူဒန်းကြပါ၏ရှင်ဘုရားဣဒံနောပုံညာနိဗ္ဗာနတဟောရိညာဏတသစ္စယောဟောတုဤကောင်းမှုသည်ရာတပိတော်ဥမောင်မောင်ဒေါ်ရီတန်မိဒေါက်တာဘုံမိုတန်ဒေါက်တာဆိုဆိုတန်သားကိုထွန်းထွန်းဦးနှင့်မောင်စောဦးတို့ဤဒုက္ခခတ်သိချုပ်ငြိမ်းရာမှန်ဉာဏ်နိဗ္ဗာန်ဤဘောဓိဉာဏ်ဤကြောင်းထောက်ပဖြစ်ပါစေသာရှင်ဘုရားဣမံပုံညဘာကံသဗ္ဗတတ္တနံမယံပါစေမကျွန်ုပ်တို့ဒီနေ့ယခုပြုသမျှသောဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုစုစုဤဘုရားကကိုဘုံကျေးဇူးရှိကြပေကုန်သောမိဘဘိုးဘွားဆရာသမားစထား၍သုံးလက်တဘုံ၌သင်လေကြကုန်သောဒုက္ခိတဝိနည်းယသတ္တဝါနန္တတို့အားကုသိုလ်အမြတ်ဘေးဝေငှပါကုန်၏ကုသိုလ်အမြတ်ဘေးဝေငှပါကုန်၏ကျွန်ုပ်တို့နှင့်အတူတကွကုသိုလ်အမြတ်ရကြ၍ကိုယ်စိတ်နှပြချမ်းသာဝမ်းသာကြသည်ဖြစ်ပါစေသောကုသိုလ်မြတ်ယူတော်မူကြပါကုန်သောသာဓုကုသိုလ်မြတ်ယူတော်မူကြပါကုန်သောသာဓုကုသိုလ်မြတ်ယူတော်မူကြပါကုန်သောအဝေးကနေပြီးတော့ကျွန်တော်တို့ရဲ့သူတိကလာဖူအန်ရက်မှာအော်ရာမာယူအားပေးပြီးတော့ကုသိုလ်ရေးမှာပေါင်ရင်ကူညီဆောင်ရွက်ခွင့်ပေးပါတော့အလူရှင်မိသားစုများအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျာ